မင်္ဂလာပါကျွန်တော်အခုပြောမယ့်သင်ခန်းစာကတော့ Optocoupler အကြောင်းပါ Optocoupler ဘာလဲဆိုတော့ကျွန်တော်တို့အလွယ်ဆုံးမှန်မှန်ဆိုတော့ isolation တစ်ပိုင်းပေါ့နော် isolation ဆိုတာဘာလဲဆိုတော့ကျွန်တော်တို့circuit တစ်ခုနဲ့တစ်ခုပေါ့နော်အဝင်ဘက်နဲ့အချမ်းနဲ့အထွက်ဘက်ချမ်းပေါ့နော်အဲ့ကောင်ကိုကျွန်တော်အဲ့ဒါဖြစ်တဲ့အချိန်မှာအဝင်ဘက်ချမ်းနဲ့အထွက်ဘက်ချမ်းမှာတစ်ဖက်နဲ့တစ်ဖက်ထိခိုက်မှုရှိအောင်ကျွန်တော်အလင်းအောင်နဲ့ဆက်သွယ်ပါပေါ့နော် light energy ပေါ့နော်လျှက်စစ်နည်းရဆက်သွယ်မှုပြုလုပ်တာပေါ့နော်ဝါကြွေးမတုံးမဲနဲ့ပေါ့နော်ပြီးတော့ဒီကောင်က Optocoupler မှာပေါ့နော်သူ့မှာပုံလေးရှိတယ်ဒီမှာဒါ Optocoupler အတွင်းပိုင်းတိဆောက်ပုံလေးပေါ့နော်ဒီကောင်ကိုတိဆောက်ထားတာကျွန်တော်တို့ light emitting device LED ရယ် light sensitive device ဒီနှစ်မျိုးနဲ့တိဆောက်ထားတယ်အဝင်ဘက်ချမ်းမှာကျွန်တော်တို့ light emitting device ရှိမယ်အထွက်ဘက်ချမ်းမှာ light sensitive device ရှိမယ်ဒီအခြေခံအဖြစ်တော့ light emitting device ကို LED ကိုအသုံးပြုရပေါ့နော်ဒီကောင်ကအလင်းလွှင့်မဲ့ကောင်ပေါ့နော်ဒီ light sensitive device ကိုကျွန်တော်တို့ photo transistor ကိုအထွက်ဘက်ချမ်းမှာအသုံးပြုတယ်ဒီကောင်ကဒီကောင်ကထွက်လာတဲ့အလင်းကိုအာရုံခံမယ်ပြီးရင်ဒီဘက်မှာလက်စစီးစေမယ်ပေါ့နော်ဒီ Optocoupler ကိုကျွန်တော်တို့ဒီအဝင်ဘက်ချမ်းကို power စပေးလိုက်တဲ့နဲ့ကျွန်တော်တို့ LED ကလင်းလာမယ်အဲ့လင်းတဲ့အလင်းအောင်ကိုကျွန်တော်တို့ဒီရဲ့ photo transistor လေးက sense လုပ်ပြီးတော့ဒီဘက်ကိုလက်စစီးစေမယ်ပေါ့နော်ဒါကတော့ Optocoupler အတွင်းပိုင်းတိဆောက်ပုံနဲ့လောက်ဆောင်ပုံလေးပေါ့နော်ဒီကောင်ကိုကျွန်တော်တို့ isolation လုပ်ပြီးဆိုတော့ motor circuit တွေပေါ့နော်ဥပမာကျွန်တော်တို့ဒီ motor ယုံနေတယ်ဟုတ်ပြီအဝင်ဘက်ချမ်းမှာအဲ့ဒါဖြစ်ဖြစ်အထွက်ဘက်ချမ်းမှာအဲ့ဒါဖြစ်ဖြစ်တစ်ဖက်တစ်ဖက်ထိခိုက်အောင်ကျွန်တော်တို့လျှက်စစ်နည်းရခွဲခြားပေးထားတာပေါ့နော်ဒီထဲမှာဘာဆက်သွယ်မှုမှမရှိဘူးပြီးတော့ Optocoupler ကကျွန်တော်တို့ပင်၄ပင်ပြီးရင်6ပင်ပြီးရင် IC ဆိုပြီးမှအတွဲလိုက်တွေရှိတယ်ပေါ့နော်အခုဒီမှာပြထားတာတွေကကျွန်တော်တို့ဒါ IC ပေါ့နော်ဒီကောင်ဆို10ပင်ပါတယ်ဒါအခြေခံအဖြစ်တော့ကျွန်တော် Optocoupler ၄ပင်ပေါ့နော်ဒီကောင်ကိုအသုံးပြုတဲ့နေရာတွေကပေါ့နော်ကျွန်တော်တို့ SSR ဆိုတာကျွန်တော်တို့ solid state လေးပေါ့နော်အဲ့ကောင်ရဲ့အထဲမှာဒီ isolation လုပ်ဖို့အတွက်ဒီရဲ့ Optocoupler ကိုပဲအသုံးပြုထားရပါပေါ့နော်ပြီးရင် Optocoupler ကို sensing circuit တွေမှာလည်းအသုံးပြုတယ်ပြီးရင် light drama circuit တွေမှာလည်းအသုံးပြုတယ် motor circuit တွေမှာလည်းအသုံးပြုတယ်အလင်းကိုထိန်းချုပ်မဲ့ circuit light control circuit တွေမှာလည်းအသုံးပြုတယ်ပြီးတော့ SMP ရဲ့ switch move power supply တွေမှာ isolation ကို Optocoupler နဲ့လုပ်ရင်လုပ်တယ် transformer နဲ့လုပ်ရင်လုပ်တယ်ပေါ့နော်နောက်တစ်ခုက Optocoupler ကျွန်တော်တို့အကြမ်းမြန်၄မျိုးရှိရကျွန်တော်တို့ပေါ့နော် photo transistor ကိုအဲ့ဒီ light sensitive device ပေါ့နော်အလင်းအာရုံခံဘက်မှာအသုံးပြုတဲ့ပစ္စည်းပေါ်မူတည်ပြီးမျိုးစားကွဲသွားတယ်ကျွန်တော်တို့ဒီဘက်မှာ photo transistor သုံးထားရင်ဒီကောင်က photo transistor Optocoupler ပေါ့နော်ဒီအထွက်ဘက်ချမ်းမှာကျွန်တော်တို့ Dalitron transistor ကိုသုံးထားရင် photo Dalitron transistor Optocoupler ပေါ့နော်နောက်တစ်ခုကျွန်တော်တို့အထွက်ဘက်ချမ်းမှာ photo SCR ကိုသုံးထားရင် photo SCR Optocoupler ပေါ့နော်နောက်တစ်ခုက triangle ကိုသုံးထားရင် photo triangle Optocoupler ပေါ့နော်ဒီမှာ1 နဲ့2ပေါ့နော် photo transistor နဲ့ photo Dalitron ကတော့ကျွန်တော်တို့ဒီ DC circuit တွေအတွက်အသုံးပြုရပေါ့နော်ဒီ3နဲ့4 photo SCR နဲ့ photo triangle ကတော့ AC circuit တွေအတွက်အသုံးပြုရပေါ့နော်နောက်ပြီးတော့ဒီ Optocoupler မှာကျွန်တော်တို့ဒီ body ပေါ်မှာကုတ်လေးပေးထားရပေါ့နော်ဒီနံပါတ်1ပေါ့နော် photo transistor အတွက်ဆိုရင်ဒီမှာပေးထားတယ် PC816 817ပေါ့နော်ဒီကုတ်တွေဆိုရင်ဒါ photo transistor အသုံးပြုထားရပေါ့နော်နောက်တစ်ခုက4132တို့4133ဒါဆိုရင် photo Dalitron ကိုအသုံးပြုထားရပေါ့နော်နောက်တစ်ခုကကျွန်တော်တို့ MOC 5071ဒါဆိုsorry 3071နောက်တစ်ခု3072ဒါတွေဆိုရင်ကျွန်တော်တို့ photo SCR ကိုအသုံးပြုထားတယ်နောက်တစ်ခုကျွန်တော်တို့ IM 420 4135ဆိုရင်ဒါ photo triangle ရဲ့အမျိုးအစားပေါ့နော်ဒါကတော့ Optocoupler ရဲ့ body ပေါ်မှာရေးထားတဲ့ကုတ်တွေပေါ့နော်ဒါဆိုရင်ဒီ Optocoupler အကြောင်းကိုနားလည်ဖို့ထင်ပါတယ်အဓိကတော့ဒီကောင်ကအဝင်ဘက်ချမ်းကနေအလင်းလွှင့်တဲ့ချိန်မှာအထွက်ဘက်ချမ်းကျွန်တော်တို့အလင်းကိုအာရုံခံပြီးတော့ဒီတစ်ဖက်ချမ်းကိုကျွန်တော်တို့လျှက်စစ်စီးဆင်းစေရပေါ့နော်ဒီအဓိကတော့ isolation device ပေါ့နော်ဒီကောင်ဒါဆိုရင်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်